မျက်နှာအသားရည်ဆက်တဲ့ပြဿနာဆက်ပြီးတော့သုံးသစ်မသုံးသစ်ကိုကဒီမေပန်းဒီဇိုင်းမျက်နှာတိတ်စစ်ပြဝယ်သုံးထားပြီးမှမျက်နှာအသားရည်ဆက်နေတယ်ဆိုရင်တော့ဒီ၃ချက်ထဲမှာညှိနေလားနံပါတ်1တစ်ချက်ကတော့ဝက်ချက်နေထွက်လို့ကုတ်ဖက်စိတ်လောက်ထားတဲ့ဒီပန်းဒီဇိုင်းမျက်နှာတိတ်စစ်ပြကကိုကမှားထားပြီးတော့ရောက်လာလို့သုံးကြည့်လိုက်တယ်မျက်နှာအသားရည်ကဆက်လာတယ်နံပါတ်2တစ်ချက်ကတော့ကိုသုံးနေကြမျက်နှာတိတ်စစ်ပြလည်းရှိတယ်ဒီပန်းဒီဇိုင်းမျက်နှာတိတ်စစ်ပြကိုမှားထားပြီးမှရောက်လာလို့သုံးကြည့်တာမျက်နှာအသားရည်ဆက်လာတယ်ဘာကြောင့်ဆက်လာလဲဆိုတော့စစ်ပြတစ်ခုနဲ့တစ်ခုကြားမှာထိတွေ့တော့မျက်နှာအသားရည်ကဆက်လာနံပါတ်3တစ်ချက်ကတော့အရေးကြီးဆုံးပဲသုံးနေရင်လည်းမျက်နှာအသားရည်ကဖိန်းလာတယ်နီမြန်းလာတယ်ရောင်လာတယ်ဆိုရင်တော့ဆက်ပြီးတော့မသုံးပါနဲ့နံပါတ်1နဲ့2ဖြစ်နေလို့ဆိုရင်တော့အချိန်ပေးပြီးတော့စိတ်ရှည်နေထားပြီးတော့သုံးသွားပေးပါအဆင်ပြေသွားမှာပါကိုကရောဘယ်အချက်ထဲမှာညှိနေလဲ comment အောက်မှာမန်းလာပေးလို့ရပါတယ်ဘေးစစ်စီမှာဝယ်သုံးသွားတဲ့ညီမလေးတယောက်ဆိုရင်တော့သူကသုံးနေရင်လည်းဝက်ချန်လေးအစစ်လေးတွေကျွေပြီးတော့မျက်နှာအသားရည်ကဆက်လာတယ်နော်သုံးလို့အဆင်ပြေပါမလားမေးစစ်စီကိုစိုးရိမ်ကြီးလာမေးတာမေးစင်ကတေချာလေးပြောပြပေးလိုက်တော့နော်အခုဆိုရင်သူ့ရဲ့မျက်နှာအသားရည်ကအဆင်ပြေပြီးဝက်ချန်တွေလည်းပါလာတယ်မျက်နှာကလည်းဖြူလာတယ်အဲ့တော့ကိုကဒီ၃ချက်ထဲမှာနောက်ဆုံးတစ်ချက်နဲ့ညှိနေတယ်ဆိုရင်တော့ဆက်ပြီးတော့မသုံးပါနဲ့ဒီပန်းဒီဇိုင်းမျက်နှာသေးစစ်ပြဆိုရင်တော့သုံးမှုလူတိုင်းဆိုရင်တော့ဝက်ချန်တွေလက်တွေ့တတ်တာလာတယ်မျက်နှာအသားရည်ကလက်တွေ့ကိုမှကြည်ဖြူလာတယ် review တွေလည်းအများကြီးကိုမှရရှိထားတာမို့လို့ကိုကဝက်ချန်အမဲဆက်အတွက်သုံးကြည့်ချင်တယ်ဆိုရင်တော့ယုံကြည်စိတ်ချစွာသုံးကြည့်လို့ရပါတယ်ရှင့်